Lava, Johnny Shine Children video, Pillages like Vare, TV Learo, Adobe Premiere Marginoni, camera shape on Samuel, Primulo Amlesa, Lopia on video everybody. Camera shape Marginal Nilan Nushi, Idema Marginoni, camera shape Lumu, Low Amle, 2 year Nilan Lidio, Pia on Pidevono. Okay, that's when John Muna video, Chichale. Okay, Kunamuna video Leo GB so in general salo layout. Okay, that's when general Adobe Premiere win like one. Pramado general video footage tema one. Video footage tape so in general the Mabalome so general the effect ma topido by you as a transform you am transform general video footage or tail like me. Be a general effect control yaw me effect control ma so general bow camera shade generally. The rotation bones and other mode and the mule pay and card bones and mula for our mula. General lowly one. Dida low meso in general is on palo meso camera general nearly zoom low yama pure to skill tea sanga general tala nearly zoom pi hour chilo count any tapion general low armor bono general to remove zoom like mother lane general in it remove camera jam eba me low me can use in video SMPC them ho in general masoon house in your shilu me one and you is sort of agile general this game dia sanga tha lai de pi de kha ma general ba wo lou chin na le po no camera de myo yan kha ne de pong san myo la le myo po no let tong ni bi do kha ne de pong san myo lou me so yin le general ni ne lou li ya da po no a di myo camera let tong kha ne de no shape phit ne de po okay a so yin generalဒီနေရာမှာကျွန်တော်အနေနဲ့လက်ရှိနေတဲ့ပုံစံမျိုးလုပ်ပေးမှာပေါ့နော်အဲဆိုရင်ကျွန်တော် token animation ကိုဖွင့်လိုက်မယ်ပြီးတယ်ကျွန်တော်တို့ဒီလိုမျိုး camera shape ဖြစ်နေတဲ့ခါမှာကျွန်တော်တို့က3ကနေ5လောက်ထိကျွန်တော်တို့သူ့ရဲ့ frame ထားလို့ရတယ်ပေါ့နော်အဲဆိုရင်1 2 3ဒါ3ဆိုရင်ကျွန်တော်တို့အနေနဲ့အရန်မြန်နေဆိုရင်ကျွန်တော်5လောက်3လိုက်ရတယ်ပေါ့နော်အဲဆိုရင်နည်းနည်းလေးရွှေ့လိုက်မယ်အဲဆိုရင်ဒီမျိုးဒါရန်တယ်နော်ရန်ပြီးရင်1 2 3ပြီးတာနဲ့အပေါ်တက်ပြီးတော့ဒီဘက်လာတယ်နော်အဲဆိုရင်ပေါ်တက်သွားတယ်ပေါ်တက်ပြီးတော့ဘေးသွားတယ်အဲ့မျိုးပုံစံမျိုးပြီးတော့1 2 3ပြီးရင်ကျွန်တော်တို့အောက်ဆင်းတယ်ပြီးနည်းနည်းလာတယ်ဗျအဲ့ဆိုရင်ဒီလိုမျိုးဖြစ်မှာပေါ့အဲ့လိုမျိုးပုံစံမျိုးလေးကျွန်တော်လှုပ်သွားလိုက်မယ်3 frame 3 frame ကျွန်တော်လှုပ်အောင်ပေါ့နော်ဒါမှမဟုတ်ကျွန်တော်5 frame လုပ်လို့ရတယ်ဒီထက်မြန်လဲရတယ်ပေါ့နော်ကျွန်တော်အနေနဲ့ကျွန်တော်ကမြန်လာမှာအဲ့ဆို1 2 3ပြီးတိုင်းကျွန်တော်နည်းနည်းပေါ်တက်တယ်ပြချမ်းသွားတယ်အဲ့ဆိုရင်အားလုံးပြီးသွားပြီဒီဒါကကျွန်တော်ထပ်လုပ်မယ်ဆိုအရင်ကြာနေမှာပေါ့နော်တစ် frame တစ် frame ကြီးအဲ့ဒါကြောင့်ကျွန်တော်တို့ကဒီအားလုံးကို select ပြီးတော့ control C လဲရတယ်ဒါ right click copy ပြီးရတဲ့ကျွန်တော်တို့ဒီနေရာမှာ1 2 3ဆိုပြီးတော့ပြီးရတဲ့ control V ဒါမှမဟုတ် right click paste ဆိုပြီးတော့ကျွန်တော်တို့တွားလိုက်ရတာပေါ့နော်ဒီမျိုးဖြစ်မှာပေါ့ okay ပေါ့နော်အဲ့မျိုးပုံစံမျိုးကျွန်တော်တို့ copy ပြီးတော့ကျွန်တော်တို့တွားလိုက်ရတယ်မဟုတ်ရင်တစ်ခုချင်းလိုက်လုပ်ရင်အချိန်လေးကြာတယ် okay ပြီးရတဲ့ကျွန်တော်ဒီလိုရလာပြီဆိုရင်ကျွန်တော်တို့အနေနဲ့ဒါကြတော့ကျွန်တော်တွေ့တော့အရန်မြန်တယ်ပေါ့နော်3 frame ကတော့အရန်မြန်တယ်ပေါ့နော်သွားတာ1 2 3ဆိုတော့အရန်ကြာတယ် frame နော်3 frame ပဲခြားတယ်ဆိုတော့အရန်မြန်တယ်လို့ခံစားရတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ okay ကျွန်တော်5 frame နဲ့လုပ်ကြည့်မယ်အဲ့ဆိုရင်ဒီဒါကကျွန်တော်1 2 3 4 5အပြီးရင်ကျွန်တော်ဒီနေရာမှာဘယ်ဘက်ချန်သွားတယ်1 2 3 4 5ညာအောက်အဆင်းပြီးတော့ဘယ်သွားတယ်1 2 3 4 5အပေါ်တက်တယ်ပြီးရင်ဒီဘက်ရွှေ့မယ်1 2 3 4 5ဒီဘက်တိုးတယ်ပြီးရင်အောင်းနဲ့ဆင်းတယ်အဲဆိုရင်ပြန်ကြည့်တဲ့အခါမှာဒီလိုမျိုးလေးပေါ့နော်ကင်မရာ shape ဖြစ်နေတဲ့ပုံစံမျိုးပေါ့နော်လက်နဲ့ရိုက်တဲ့ပုံစံမျိုးပေါ့နော်အဲဆိုရင်ကျွန်တော် copy ပြီးတော့ကျွန်တော်ဒီနေရာမှာ1 2 3 4 5 okay အဲဆိုရင်ဒီလောက်ရပြီဆိုရင်တော့အဆင်ပြေပြီပေါ့နော်ကျွန်တော်ထားလိုက်မယ်ဒီလောက်အဲ့ဆိုရင်ကျွန်တော်တို့အနေနဲ့ပြီးဆိုတာနဲ့ကျွန်တော်ဒီမျိုးလွတ်လိုက်လို့ရတယ်ဒါပေမဲ့ကျွန်တော်ကြည့်တဲ့ခါမှာဒီလိုမျိုးသူကတော့ခါနေတာပဲဒါပေမဲ့ကျွန်တော်အနေနဲ့ဒီ motion bar တွေပါတယ်မရှိဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာခါတဲ့နေရာမှာကျွန်တော်တို့ကဗါတဲ့တခြားသောဟာဒီလဲလုပ်လို့ရတာဆိုတော့လုပ်လို့ရတယ်အခြားမတူညီတဲ့ကျွန်တော်တို့ဒီ camera shape ပုံစံမျိုးတွေပေါ့နော် rotate ပုံစံမျိုးလုပ်ချင်တယ်အဲ့လိုပုံစံမျိုးတွေဆိုရင်လည်းကျွန်တော်လုပ်လို့ရတယ် rotate ပြီးရင်1 2 3 4 5ပြီးရင်လည်းကျွန်တော် rotate နည်းနည်းလုပ်မယ်ဘာဖြစ်လဲ rotate အရင်လည်းလုပ်လို့တိတ်အဆင်မပြေဘူးပေါ့နော်ကျွန်တော်အဲ့ဆိုရင်1 2 3 4 5 rotate လုပ်မယ်ဆိုကျွန်တော် zoom နည်းနည်းလေးလောက်အောင်မယ်ဗီဒီယိုပေါ့နော်မဟုတ်ရင်အဆင်မပြေဘူးအဲ့ဒီလိုမျိုးလေးပေါ့နော်အဲ့ဒီမျိုးလေးနည်းနည်းဆောင်းအောင်ပုံစံမျိုးကင်မရာလက်မငြိမ်ဘူးပေါ့နော်ကင်မရာ shape ဖြစ်သွားတယ်အဲ့ဆိုရင်ကျွန်တော်ဒီမှာထည့်လို့ရတယ်ပေါ့နော်copy ဝါလိုက်ရုံပဲအဲ့ဒါဆိုရင်ပြီးသွားဒီလိုမျိုးပဲဖြစ်သွားပြီပေါ့နော် okay အဲ့ဒါကိုကျွန်တော်တို့ကပို့ပြီးသဘာဝကြအောင်ပေါ့နော် motion blur ထည့်မယ်ပုံမှန်အခုဆို motion blur မပါတဲ့အတွက်သူကလောက်ပဲလောက်နေတယ်အဲ့ဒါကြောင့်ကျွန်တော် motion blur ကိုထည့်ရမယ်ဆိုရင်တော့ဒီဒါလေးကိုကျွန်တော်တို့ composite ကိုကျွန်တော်အမိုက်ဖြုတ်လိုက်မယ်အမိုက်ဖြုတ်ပြီးရတဲ့ကျွန်တော်ဒီနေရာမှာ shutter
နော်ကျွန်တော် angle မှာကျွန်တော်360ထားလိုက်မယ်ပေါ့နော်အဲ့ဆိုရင်ကင်မရာ motion blur နဲ့ဖြစ်သွားပြီပေါ့နော်အဲ့ဆိုရင်ဒီလိုတော့ motion blur ပါတော့ပို့ပြီးတော့တဘာဝကျလာတယ်ပေါ့နော်ကဲ motion blur မပါဘူးဆိုရင်ဒီကင်မရာကလုံနေတာဆိုတာအဆင်မပြေဘူးပေါ့နော်ဘာဖြစ်လို့ပုံမှန်ကိုတွေလူတွေလောက်တယ်ဆိုရင်လည်း motion blur ဖြစ်တယ်เนาะအဲ့အတွက်ကြောင့်ကျွန်တော်တို့ motion blur ထည့်သွင်းလိုက်ရပေါ့နော်ပို့ပြီးတော့အဆင်ပြေတယ်เนาะအဲ့ဒါကကြတော့ဒါကတော့ camera shape ပေါ့နော်အခြားသော camera shape ပုံစံလေးကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်โอเคဒါကတော့ကျွန်တော်အနေနဲ့နမူနာအနေနဲ့လုပ်ပြပေးတဲ့ camera shape ပုံစံမျိုးပဲဖြစ်တယ်ပေါ့နော်အခြားသော camera shape ပုံစံလေးကျွန်တော်တို့ဖန်တီးယူလို့ရပါတယ်ဒါကတော့ camera shape ဘယ်လိုမျိုးလုပ်လဲဆိုတော့ကျွန်တော်အနေနဲ့လုပ်ပြပေးတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကတော့အဓိက camera shape ဘယ်လိုမျိုးလုပ်ရလဲဆိုတော့လုပ်ပြပေးတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဒီဗီဒီယိုလေးကနေပြီးတော့ကျွန်တော်တို့ဒီ camera shape ပုံစံမျိုးဘယ်လိုမျိုးလုပ်လဲဆိုတာကိုနားလည်သွားပြီလို့ပြောလိမ့်ပါတယ်နောက်ထပ်ဗီဒီယိုတစ်တစ်လေးကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ Nation Tutorial လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်